ဆောင်းဆက်နေနိုင်တဲ့မနောရင်းများကြောင့်ကြောင့်မှာဝင်းစေဝါ၃၀ကအသီးလိုပြီးအော်ဖြစ်နေတဲ့အမဲရောင်ပစ္စုံများဝစ်ဆင်ထားတယ်။အကြံပြုလူတွေလည်းစဉ်းစားကာရဲတပ်ဖွဲ့ဝင်ကိုဖိုင်းဝန်းရိုက်နေပြီးကွန်ကရစ်လမ်းပေါ်မှာမှောင်ရဲ့အနေအထားဖြင့်ရေရွတ်တိုက်ဆွဲပြီးမိရှုထားတဲ့တာယာဝင်များကြောင့်ဆောင်းကိုင်းဆွဲကမိရောင်စီခြင်းများပြုလုပ်ဆောင်နေခဲ့ပါတယ်။ဒါပြင်စူပူအကြံပြုလ